တက်ပွင့်လင်းလာတဲ့မြန်မာနိုင်ငံမှာလူတွေဟာဖက်ရှင်ရည်စည်းကြောင်းကိုအရင်ကထက်ပိုပြီးစိတ်ဝင်စားလာကြပါပြီ။အရင်ကဆိုပြည်တွင်းမှာဖက်ရှင်သင်တန်းကျောင်းတွေမရှိလို့ပြည်ပကိုသွားရောက်သင်ယူရပေမဲ့အခုတော့ဖက်ရှင်ပညာရပ်ကိုကိုယ်နိုင်ငံအတွင်းမှာပဲသင်ယူနိုင်တဲ့အနေအထားတစ်ခုကိုရောက်ရှိနေပါပြီ။ဖက်ရှင်ဆိုတဲ့အရာကိုဘယ်လိုအဓိပ္ပာယ်ဖွင့်ဆိုကြမှာလဲ။ဒီဇိုင်နာမိုးကိုပေါပေါကတော့နေ့စဉ်နေထိုင်မှုဘဝဟာဖက်ရှင်ဖြစ်တယ်လို့ခံယူသူပါ။စမတ်ကြကြဖက်ရှင်ကြကြဝတ်ဆင်မှုကြောင့်ရနိုင်တဲ့အကျိုးကျေးဇူးတွေကိုလည်းပြောပြခဲ့ပါတယ်။ကျမတို့နေစဉ်လူနေမှုဘဝမှာစားတာပဲဖြစ်ဖြစ်ဝတ်တာပဲဖြစ်ဖြစ်နေထိုင်တာပဲဖြစ်ဖြစ်ပေါ့ lifestyle မှာနေရာတကာ fashion အပါဝင်နေပါတယ်။လူနေမှုဘဝမှာချမ်းသာတာဆင်းရဲတာထားလို့အပထားပေါ့နော်။ဒီလူနေမှုဘဝမှာစားတာဝတ်တာနေတာထိုင်တာသွားတာလာတာပြောဆိုတာအကုန်လုံးမှာ fashion ရှိနေပါတယ်။ဘာလို့လဲဆိုတော့ကျမတို့လူနေမှုဘဝနဲ့ fashion ဟာခွဲခြားလို့မရပါဘူး။ဒါအထက်က fashion ဟာလူနေမှု lifestyle မှာနေရာတော်တော်များများမှာအရေးပါပါတယ်။ fashion ကြတယ်။ fashion ကြတတ်တရရရ personality ကဝတ်ဆင်ထားတဲ့လူဟာနေရာတကာမှာမျက်နှာရတယ်၊ရေးပေးခံရတယ်၊အလုပ်နဲ့ပတ်သက်လို့ရှိရင်လည်းဘယ်လိုပဲဖြစ်ဖြစ်အရေးချင်းချင်းတူတာတောင်မှလောက်ရဖို့အတွက်အခွင့်အရေးပုံများပါတယ်။အဲ့ဒီတော့နေရာတကာfashion ဟာလူနေမှုဘဝမှာအရေးပါတယ်လို့ဆိုလိုတာပါ။ဒီဆွေးနွေးပွဲမှာဒီဇိုင်နာမိုးကိုပေါပေါဒီဇိုင်နာအေးတူစာကျော်ဒီဇိုင်နာရွှန်းလက်ပိုင်နဲ့ဒီဇိုင်နာကျော်မင်းထိုက်တို့ပါဝင်ဆွေးနွေးခဲ့ကြတာပါ။မြန်မာပြည်မှာ fashion designer များများပေါ်ထွက်လာတာဟာကုန်ထုတ်စွမ်းအားကိုတိုးတက်နိုင်စေတယ်လို့လည်းဆွေးနွေးပွဲမှာပြောဆိုခဲ့ပါတယ်။နိုင်ငံတကာအသင်းမီ fashion designer တွေဟာတိုင်းပြည်ကိုအများကြီးအကျိုးစီးပွားဖြစ်ထွန်းစေနိုင်တယ်လို့ဆိုလိုချင်တာလည်းဖြစ်ပါတယ်။ကျမတို့တိုင်းပြည်မှာအခုလိုအခြေအနေမျိုးမှာပို့ပြီးအရေးကြီးပါတယ်။အဖက်ဖက်ကနေပြီးတော့တိုင်းပြည်စီးပွားအတွက်တိုင်းပြည်သားတွေအားလုံးကကြိုးစားကြရမှာပါ။အဓိကအဖြစ် fashion designer တွေပေါ်ထွက်လာမယ်။သူတို့တွေက fashion လုပ်ငန်းတွေကိုတည်ထောင်မယ်။အလုပ်ရုံတွေတည်ထောင်မယ်။အလုပ်တွေအများကြီးပေးနိုင်မယ်။အထက်ကျုပ်လုပ်ငန်းတွေမှာအလုပ်တွေအများကြီးပေးနိုင်မယ်။နိုင်ငံတကာဆင့်ထိသွားနိုင်မယ်။ကဘာနဲ့ချီပြီးတော့မှအဝတ်အစားတွေတိုင်းနဲ့ချီပြီးတော့မှအရေးအတွက်ဒီ quantity များရောင်းနိုင်မယ်ဆိုကျမတို့တိုင်းပြည်အများကြီးထောင်လဲလာတာမှာပါအဲ့အတွက်ကိုကျမတို့ fashion ဝါသနာပါတဲ့သူတွေကလည်းစူးစမ်းသင့်တယ်လို့ fashion ကိုချစ်မြတ်နေတဲ့ပြည်သူတွေကလည်းကျမတို့ပြည်တွင်းမှာလုပ်တဲ့ပစ္စည်းတွေအသုံးဆောင်တွေကိုလေးစားတံမိုးထားပြီးတော့မှအားပေးတဲ့နေလို့ကျမထင်ပါတယ်